Okay, TBH Labs နဲ့ကြိုဆိုပါရစေ။ဒီနေ့ကျွန်တော် first look လုပ်ပေးမယ့်ဖုန်းနှလုံးက Samsung Galaxy S21 Plus ရဲ့ Samsung Galaxy S21 Ultra ရဲ့ပါ။ So disclaimer အနေနဲ့တခုကြိုပြောထားချင်တာကကျွန်တော်တို့ဒီဗီဒီယိုကို Galaxy Unpacked Global ပွဲမတိုင်ခင်မှာရိုက်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့အဲ့ဒီပွဲကိုမကြည့်ရသေးဘူးပေါ့နော်ဆိုတော့ကျွန်တော်တို့ပြောလိုက်တဲ့အထဲမှာလိုအပ်နေတာလေးတွေအနည်းနဲ့အများမှားယွင်းနေတာလေးတွေရှိကောင်းရှိနိုင်တယ်ပြီးတော့ကျွန်တော်တို့စမ်းသပ်ခွင့်ရခဲ့တဲ့ unit တွေကလည်း pre-production unit တွေ ready unit တွေမဟုတ်ဘူးဆိုတော့ကျွန်တော်တို့စမ်းတာနဲ့တကယ် ready unit မှာလည်းနည်းနည်းလေးအပြောင်းအလဲလေးတွေရှိနိုင်တယ်ဆိုတော့ဒီနေ့မှာကျွန်တော်က specification တွေဘာတွေကိုအဓိကထားပြီးတော့ပြောသွားမှာမဟုတ်ဘူးခင်ဗျားတို့ဗျာ S21 အကြောင်းဘာမှမပြောဘဲနဲ့ရော့ဆိုပြီးတော့လက်ထဲကိုပေးလိုက်တယ်ဘာအသစ်တွေခံစားရလဲအဲ့ဒါတွေအကြောင်းမပြောမယ်ဆိုတော့ပထမဆုံးတစ်လုံးအနေနဲ့ပြောချင်တာတော့ S21 Plus ပါ S21 Plus မှာအဓိကဘာဖြစ်သွားလဲဆိုတော့ display က curve မဟုတ်တော့ဘဲနဲ့ flat ဖြစ်သွားတယ်အရင်တုန်းက S20 series တုန်းကအကုန်လုံးက curve ဖြစ်ခဲ့ရနေပြီးတော့ဒီနှစ်မှာတော့ Ultra ပဲ curve နည်းနည်းလေးဖြစ်မယ်ဒီ S21 vanilla version ပေါ့နော်အဲ့ဒါနဲ့ပြောတော့ S21 Plus ရဲ့အဲ့နှစ်ခုမှာပဲလုံးဝ completely flat display နဲ့လာမယ်အနောက်ဘက်က design အနေနဲ့ကတော့တော်တော်လေးကို design changes အကြီးအမားဖြစ်သွားတယ်အဲ့ဒီမှာကျွန်တော်ကြိုက်တဲ့အချက်လေးတွေလည်းရှိသလိုမကြိုက်တဲ့အချက်လေးတွေလည်းရှိတယ်ကြိုက်တဲ့အချက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ဒီ camera module ထားလိုက်တဲ့ဒီ design ကိုသဘောကျတယ် rumor တွေ leak တွေမှာဒါမြင်ရပြီးသားပုံစံပဲပေါ့နော်ဒီ camera module 3ခုကို lens size မတူသည့်တိုင်အပြင်က outer ring တွေတူအောင်လုပ်ပေးထားတာလေးကနည်းနည်းလေး satisfying ဖြစ်ဖို့ကောင်းတယ်အဲ့ဒါကိုအကြီးအကျယ်ဖြည့်ဆည်းနေတာအဲ့ဒီဘေးက flash module ဘာဖြစ်တာတနေရာလေးမှာတက်တက်ကွက်လေးကွက်ထားလို့မရနိုင်ဘူးလားပေါ့နော်ဒါရတဲ့နဲ့ရုပ်ပေါက်တယ်ဘယ်လိုကြီးလဲမသိဘူးအဲ့လိုချင်း camera module တခုလုံးအောက်နဲ့ဆွဲချ camera module ကိုအောက်ဆွဲချပြီးတော့နေရာအပိုးလေးနည်းနည်းလေးထည့်ပြီးအဲ့မှာ flash လေးထည့်လိုက် camera 3ခုအောက်မှာပဲအတန်းလိုက်မသူတို့ဖြစ်စေခြင်းတဲ့ပုံစံကဒီအကွင်းတွေအကုန်လုံးကိုအကွင်းတွေအကုန်လုံးကိုသူတို့က size ညီအောင်လုပ်ရှင်တာအဲ့ဒီနေရာမှာ flash လေးဝင်လာလိုက်ရင် size ကမညီတော့ဘူးအဲ့လိုသဘောမျိုးနဲ့အပြင်ထုတ်လိုက်တာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ကျွန်တော်တို့ဒီနေ့မှာကံမကောင်းစွာနဲ့ပဲအယောင်ကတော့ဒီနှစ်ခုစလုံးမှာတယောင်နဲ့ပဲကျွန်တော်တို့တွေ့ရသေးတယ်ပေါ့နော်အမဲပဲတွေ့ရသေးတယ်ကျန်တဲ့တူးတုံးကာလာလေးတွေလည်းရှိတယ် leak ထားတဲ့ဟာလေးတွေပေါ့နော်အခုချိန်ဒီဗီဒီယိုတက်တဲ့အချိန်မှာတော့ unpack ပြီးသွားပြီဆိုတဲ့အတွက် color option တွေကတော့ခင်ဗျားတို့သိပြီးသားဖြစ်လိမ့်မယ်ပေါ့နော်ကျွန်တော်ကတော့အခုချိန်မှာမသိသေးဘူးဆိုတော့ဒီ matte black အယောင်အကြောင်းကိုပြောရမယ်ဆိုလို့ရှိရင်official ခေါ်တော့ဘယ်လိုလဲမသိဘူးဒါပေမဲ့ကျွန်တော်တို့ကတော့ matte black လို့ခေါ်လိုက်တယ်ဘာလို့လဲဆိုတော့ matte black ဖြစ်နေလို့ MKBH တော်တော်ကြိုက်မဲ့အယောင်လို့မြင်တယ်လက်ရဘာညာလည်းတိတ်မထင်ဘူးကန်ရတာလည်း rubberized feel လေးပေါ့နော်မိုက်တယ်ဘယ်လိုပြောမလဲဒီကောင်ကိုခက်ဝေးဝေးကနေကြည့်လို့ရှိရင်နည်းနည်း stealthy ဖြစ်တယ်ဗျာသိမလား bling bling မဖြစ်ဘူးအဲ့ဒါကိုသဘောကျတယ်အထီးအတွေ့မှာတူတူပဲဆိုပေမဲ့ S21 Plus နဲ့ S21 Ultra နဲ့မှာသုံးထားတဲ့ material ချင်းကမတူဘူးအဲ့ဒါကိုပုံမှန်တော်တော်များများတော့ခံစားမိမှာမဟုတ်ဘူးအဲ့လိုမျိုးမခံစားမိအောင်လုပ်ပေးထားတာလေးကလည်းသဘောကျစရာပဲ S21 Plus မှာ polycarbonate ပေါ့ပြောမှဆိုတော့ plastic ပေါ့အဲ့ဒါကိုသုံးထားတာ S21 Ultra မှာကျတော့ glass back ဖြစ်သွားတယ်ဒါပေမဲ့အပေါ်ကနေပြီးတော့အုပ်ထားတဲ့ rubberized finish ပုံစံအတူတူပဲဖြစ်တဲ့အတွက်ကျွန်တော်ခုနကပြောသလိုပဲအများကြီးမခံစားရဘူးခံစားရတာတစ်ခုကဘာလဲဆိုတော့ weight S21 Plus က weight ရော thickness ရောမှာတော်တော်လေးကို slim profile လေးရတယ်ဘယ်လိုပြောမလဲ Samsung phone ခံစားချက်ရတယ်သိမလား premium ဖြစ်တဲ့ခံစားမှုဒါပေမဲ့တစ်ချိန်တည်းမှာပဲပေါ့လဲပေါ့တယ်အဲ့လိုမျိုးပေါ့နော် S21 Ultra ကိုကန်ရတာဘယ်လိုနေလဲဆိုတော့ Ultra phone တွေကန်ရတယ်လို့ပဲ S20 Ultra တုန်းကလည်းအဲ့တိုင်းပဲ Note 20 Ultra တုန်းကလည်းအဲ့တိုင်းပဲ S21 Ultra မှာလည်းအဲ့တိုင်းပဲနည်းနည်းထူထူလေးလေး bulky ဖြစ်အဲ့လိုခံစားချက်မျိုးရတယ်တချို့ကကြတော့ဒါကိုဘယ်လိုပြောမလဲအားရတယ်ဆိုတဲ့ခံစားချက်မျိုးရရင်ရလိမ့်မယ်ကျွန်တော်တို့ကတော့အပွင့်လင်းဆုံးပြောရရင်အခုချိန်ထိ Ultra တွေကို ergonomically အားမရသေးဘူး Ultra မှာဘာဖြစ်လို့အဲ့လိုမျိုးကြီးနေအောင်ဘာဖြစ်လို့အဲ့လို
လေးနေအောင်ဖြစ်နေရတာလဲဆိုတော့သူ specification ကိုလုံးဝ compromise မလုပ်ထားလို့ဆိုလိုချင်တာသူ့ထဲမှာအကြီးဆုံး battery ပါမယ်အကောင်းဆုံး camera တွေပါမယ် zoom အဆွဲလို့ရဆုံး lens တွေထည့်ထားမယ်အဲ့လိုအခြေအနေမျိုးမှာသူဒီတက်ပါလို့မရတာလည်းခွင့်လွှတ်ပေးလို့တော့တနည်းအားဖြင့်တော့ရတယ်ဒါပေမဲ့ battery လည်းအရင်ကြီးစရာမလိုဘူး camera လည်းအဲ့လောက်ကြီးစရာမလိုဘူးဆိုတဲ့သူတွေအတွက်ကကြတော့ S21 တို့ S21 Plus တို့ကပို့ပြီးတော့ကောင်းမွန်တဲ့ရွေးချယ်မှုဖြစ်လိမ့်မယ်ပြီးတော့ curved display ကိုမကြိုက်ဘူးဆိုလို့ရှိရင်လည်းဒါပဲရွေးစရာရှိတယ်ကျန်တဲ့ build quality ဘိုင်းမှာဒီအောက်က speaker grill နဲ့ sim tray နဲ့ဒီ type C ပေါင်းနဲ့တညီတဲ့ဖြစ်မနေသေးတဲ့ဟာတွေပါတယ်အဲ့လိုမျိုးနည်းနည်းလေး OCD ဖြစ်စရာလေးတွေတော့ရှိနေတော့မယ်ဒီ button တွေဘာတွေကတော့ဟိုအရင် S series Note series တွေမှာခံစားမှုတဲ့ Samsung ရဲ့ခလုတ်တွေအတိုင်းပဲဘာမှဒီနေရာမှာပြောင်းလဲမှုမရှိဘူးဆိုတော့ overall အနေနဲ့ပြောရမယ်ဆိုလို့ရှိရင် build quality နဲ့ design နဲ့မှာအားရတယ်လို့ပြောလို့ရတယ် Samsung ရဲ့ဒီ flagship တွေထဲမှာမမြင်တာတော်တော်လေးကြာပြီဖြစ်တဲ့ design overall လေးကိုဒီမှာတွေ့လိုက်ရတယ် okay နောက်တစ်ချက်အနေနဲ့ကျွန်တော်သတိထားမိတာကသူ့ရဲ့ fingerprint scanner သူ့ရဲ့ fingerprint scanner အရင်ကထက် fingerprint scanner area နည်းနည်းလေးပိုကျယ်သွားတယ်လို့ပြောတယ်ပြီးတော့နှိပ်ရတာတော်တော်လေးကိုမြန်သွားတာတော်တော်လေးကိုမြန်သွားတာ ultrasonic ပဲသုံးနေတာလို့တော့ထင်တယ်ဟုတ်တယ် ultrasonic ပဲဒါပေမဲ့အရင် generation ultrasonic တွေလို့မဟုတ်တော့ဘူးတော်တော်လေးကိုမြန်သွားပြီတင်လိုက်တာနဲ့တန်းပွင့်တာမျိုးတော့မဟုတ်ပေမဲ့တင်လိုက်တာနဲ့တန်းပြီးတော့လှုပ်ပြီးတော့ဘာလို့ပြောမလဲအကြိုက်ဖိထားကြမလို့တော့ဘူးဗျာအရင်ကလိုမျိုးသိရမလားတင်လိုက်ခဏနေမှတော့ပွင့်တယ်ဒါပေမဲ့အရင်ကထက်ဆိုင်အများကြီးပုံမြန်သွားပြီအများကြီးပုံကောင်းသွားပြီဆိုတော့ display ဘိုင်းမှာလည်းဒီ S21 Plus ရော S21 Ultra ရောနှစ်ခုစလုံးကိုအားရတယ် Samsung တို့ရဲ့ထုံးစံအတိုင်းပဲ rich ဖြစ်တယ် vibrant ဖြစ်တယ် brightness တွေကောင်းတယ်ပြီးတော့အရင်နှစ်တုန်းကနည်းနည်းလေး limitation လေးရှိခဲ့တဲ့အချက်ပေါ့နော်Full HD Plus မှာပဲ 120Hz ရတယ်ဆိုတဲ့ဟာမရှိတော့ဘူး WQHD Plus မှာလည်း 120Hz ကိုရအောင်ထည့်ပေးထားတယ်ဒါပေမဲ့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ပေါ့နော် battery consumption မှာတော့အနည်းနဲ့အများစိတ်ပူမိတယ်ပေါ့တော်တော်များများသောသူတွေအတွက်ကတော့ WQHD Plus ကလိုလိမ့်မယ်လို့မထင်ဘူး Full HD 120Hz ကအများကြီးပိုအဆင်ပြေလိမ့်မယ်လို့ထင်တယ် speaker ဘိုင်းမှာလည်းအဲ့လိုပဲ Samsung ရဲ့ကောင်းမြဲကောင်းစဲ rich ဖြစ်တယ်ဘယ်လိုပြောရမလဲ body ကောင်းမွန်ရှိရပါတော့ full body ဖြစ်တဲ့အတန်ခံစားချက်ကိုရတယ် stereo separation လေးလည်းတော်တော်ကောင်းတယ်အပေါ်အောက်အတန်ကညီသလောက်နီးပေါ့အဲ့လိုခံစားချက်မျိုးရတယ်အပေါ်ဘက်မှာဒီ speaker grill မပါဘဲနဲ့အဲ့လောက်ထိအတန်ကိုညီအောင်လုပ်ပေးထားတဲ့တစ်ချက်ကတော်တော်လေး impressive ဖြစ်ဖို့ကောင်းတယ် okay ဆိုတော့ Samsung ရဲ့လူတွေကဒီဗီဒီယိုကြည့်နေမယ်ဆိုလို့ရှိရင်သူတို့ရဲ့ key selling point တွေအခုဒီဘာလို့ထည့်မပြောသေးတာလဲလို့ကျွန်တော်မေးကောင်းမေးလိမ့်မယ်နောက်ဆုံးမှပြောမယ်ဆိုပြီး channel တာပေါ့နော်အဲ့ဒါတော့သူတို့ရဲ့ camera တွေဗျာ camera နဲ့ပတ်သက်လို့ရှိရင်တော့ကျွန်တော် ultra ရဲ့ camera ကိုပြောလိုက်မယ်ဘာလို့လဲဆိုတော့ဒါ flagship ဖြစ်နေတာဟုတ်ဆိုတော့ကျွန်တော် specification တွေတော့မကြည့်ထားဘူးဒီဗီဒီယိုက specification အကြောင်းပြောမယ့်ဗီဒီယိုလည်းမဟုတ်တဲ့အတွက်သူရဲ့ result လေးတွေပဲနည်းနည်းပြောလိုက်မယ်ကျွန်တော်တို့ S20 Ultra နဲ့စမ်းရိုက်ကြည့်တယ်ကျွန်တော်တို့စီမှာပါလာတဲ့12 Pro Max နဲ့ရှင်ပြီးတော့ရိုက်ကြည့်တယ် result တွေကဘယ်လိုနေလဲဆိုတော့ dynamic range ကတော်တော်ကြီးကိုကျန်းတာကျွန်တော်တို့အခုဒီရိုက်နေတဲ့အခန်းပေါ့နော်အနောက်မှာမှန်ပရင်မောက်ကြီးရှိတယ်အဲ့ဒါကြီးပွင့်ထွက်နေတာပေါ့အဲ့ဒါကိုကျွန်တော်တို့ကနောက်ခံထားပြီးတော့လူတွေ object တွေဘယ်လိုပဲရိုက် against the light ရိုက်နေသည့်တိုင်အောင်ဒီမှာ color တွေက workshop ဖြစ်သွားတာမျိုးအရှိကလူကြီးကမဲအနောက်ကဟာကြီးကဘန်းအဲ့လိုမျိုးဖြစ်နေတာမျိုးတို့လုံးဝမတွေ့ရဘူးတော်တော်လေးကို rich ဖြစ် vibrant ဖြစ်နဲ့ဒီ dynamic range ကိုကောင်းကောင်းကြီးထိန်းထားနိုင်တာကိုတွေ့ရတယ်ပြီးတော့ S21 Ultra မှာသူ့ရဲ့ periscope lens ကအရင်ကလောက်ဟို zoom ဆွဲဖို့ဘာညာ emphasize ထားတာမျိုးမဟုတ်တော့ဘဲနဲ့ 30x 50x အဲ့လောက်မှာအရင်ကထက်အများကြီးပိုကောင်းတဲ့ optical image stabilization electrical image stabilization တွေကိုသုံးထားတာကိုတွေ့ရတယ်ဆိုတော့ result အနေနဲ့ဘယ်လိုပြမလဲ less gimmicky ဖြစ်သွားတယ် more practical ဖြစ်သွားတယ်အရင်ကလိုပဲထုံးစံတိုင်းဒီ 8K video ဘာညာအဲ့ဒါလည်း record လုပ်လို့ရနေအောင်ပါပဲဒါပေမဲ့ကျွန်တော်တို့ဘယ်လောက်ထိစမ်းဖို့တော့အချိန်မရခဲ့ဘူး focus tracking တွေပါလာပြီဆိုလို့ကျွန်တော် object တစ်ခုကို tap လုပ်ထားလိုက်ပြီဆိုလို့ရှိရင်အဲ့ဒီ object ကရွေ့နေလေ focus ကအဲ့နောက်ကိုပဲလိုက်သွားတာမျိုးတို့ပြီးတော့ဒီ shutter button ကိုနှိပ်လိုက်လို့ရှိရင်ရတဲ့ haptic feedback လေးကတခြားဘယ် Android မှာမရနိုင်တဲ့ဘယ်လိုပြောရမလဲဘယ်သူနဲ့မှမတူတဲ့ခံစားချက်မျိုးကိုပေးတယ်အဲ့လိုပဲ setting တွေကဒီ switch လေးတွေကို toggle အပိတ်အဖွင့်လုပ်ရင်ပဲဖြစ်ဖြစ်အဲ့ဒီရတဲ့ခံစားချက်လေးကတော်တော်မိုက်တယ်ပြောမယ်ဆိုဗျာ overall ဒီကောင်ရဲ့ haptic feedback လေးတော်တော်ကောင်းတယ် color shift ကတော်တော်နည်းသွားပြီပြီးတော့ lens တစ်ခုနဲ့တစ်ခုနဲ့ဂျားတွေက
color shift ပေါ့နော်အဲ့ဒါလည်းတော်တော်လေးကိုတိတိတတ်တာကိုနေသွားပြီအဲ့ဒီချက်ကိုလည်းတော်တော်သဘောကျတယ်ပြီးတော့ selfie camera မှာဆိုလို့ရှိရင်လည်း तू က mode နှစ်ခုပေးရွေးတယ် choose a color tone for your selfie အဲ့မှာ natural ရွေးလို့ရတယ် bright ရွေးလို့ရတယ် natural ဆိုလို့ရှိရင်ကိုယ်နဲ့နီးစပ်တဲ့ color ထွက်မယ်ပေါ့နော် bright ဆိုလို့ရှိရင်တော့ပိုဖြူသွားမယ်ပေါ့အဲ့လိုလေးပေးရွေးထားတာလေးကလည်းတော်တော်သဘောကျစရာကောင်းတယ် yeah natural တော်တော် natural ဖြစ်သွားတာပြီးတော့မထင်မဲ့ဖဲနဲ့ပါလာတဲ့ feature တစ်ခုကဘာလဲဆိုတော့ S Pen support ပေးတာပါကျွန်တော်တို့ Note 20 Ultra တို့ဘာလို့ကို့မှာ Note 20 series ပဲဖြစ်ဖြစ်တစ်ခုခုရှိခဲ့မယ်ဆိုလို့ရှိရင်အဲ့ဒီ S Pen ကိုအနားကပ်လာပြီး screen မှာကပ်လိုက်တာနဲ့တခါတည်းတန်းပြီးတော့တုံးလို့ရတယ်တော်တော် auto pairing နေပါတယ်ဘာမှလုပ်နေကြမလို့ဗျာ pairing နေပါတယ်လုပ်နေကြအဲ့ process ဘာမှမလုပ်ဘူးတန်းတုံးလို့ရတယ်ပြီးတော့အဲ့ဒါနဲ့တွဲသုံးမှုအတွက်ဒီ case မှာပေါ့နော် S Pen ထားစရာ holder ပါတဲ့ case လေးလည်းထွက်မယ်ဆိုတော့စဉ်းစားစရာတစ်ခုကS series ကို pen နဲ့တွဲသုံးမယ်အဲဆို Note series ကဘယ်လိုဖြစ်သွားမှာလဲအနာဂတ်မှာ Note series ကရှိမှာလားရှိမယ်လို့တော့ confirm တော့လုပ်တယ်ဒါပေမဲ့တမျိုးပဲ Note series မှာဒီကောင်းထက် Note ပိုဆန်တာဆိုလို့ရှိရင် S Pen ထားစီရ integrated အပေါက်ပါတာပဲကွာတယ်ကျန်တာဘာမှမကွာတော့ဘူးပြီးတော့ကျွန်တော်တို့ camera ဘိုင်းမှာဒီတခြားသော feature တွေအနေနဲ့ဘာတွေပိုလာမလဲဆိုတော့ဒီ front facing camera နဲ့ rear camera နဲ့ကိုနှစ်ခုလုံးကိုတစ်ပြိုင်တည်းရိုက်လို့ရတာပေါ့နော်အဲ့ဒါကို split view နဲ့ရိုက်မယ်ဆိုလည်းရတယ် picture in picture ရိုက်မယ်ဆိုလည်းရတယ်မျိုးမျိုးရွေးလို့ရပါတယ်ပြီးတော့အနောက်က lens ကလည်းultra wide နဲ့ရိုက်မှာလား tele နဲ့ရိုက်မှာလားရိုးရိုး wide နဲ့ရိုက်မှာလားကြိုက်တယ်လို့ရွှေရိုက်လို့ရတယ်ဆိုတော့မြန်မာနိုင်ငံကိုဘယ်ချိန်ရောက်မှာလဲဘယ်ချိန် pre-order စကောက်လို့ရမှာလဲဆိုတော့ကျွန်တော်ထင်တယ်ကျွန်တော်ဒီဗီဒီယိုတင်ပြီးတော့နောက်တစ်ရက်နှစ်ရက်လောက်နေမယ် pre-order စကောက်လိမ့်မယ်လို့ထင်တယ်ဆိုလိုချင်တာ January လအတွင်းမှာပဲ pre-order စကောက်မယ်February first week second week လောက်မှာ deliver လုပ်နိုင်လိမ့်မယ်လို့အကြမ်းမြင်သတ်မှတ်ထားတယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်ပြောတာအတီတော့မဟုတ်ဘူးပေါ့နော်ဒါခန့်မှန်းတွေကိုပဲပြောတာ pre-order မှာမယ်ဆိုလို့ရှိရင်ဘာလက်ဆောင်တွေရမှာတော့ဘယ်လို privilege တွေရမှာတော့အဲ့ဒါတွေကတော့မသိရသေးဘူးအဲ့ဒါတော့ stay tuned ပေါ့နော်ဆိုတော့လောလောဆယ် personally အမြင်မှာတော့ S21 နဲ့ S21 Plus နဲ့ S21 Ultra နဲ့ဆိုလို့ရှိရင်ကျွန်တော်တို့ကတော့ S21 ကိုတော့မကင်ကြည့်ရသေးဘူး Plus နဲ့ Ultra နဲ့ကိုရှင်ကြည့်ရမယ်ဆိုရင် Ultra မှာပဲရတယ် Plus မှာမရဘူးဆိုတော့ feature မျိုးကြီးကြီးမားမားမျိုးမခံစားရသေးတဲ့အတွက်ကျွန်တော်သာဆိုလို့ရှိရင်တော့ S21 Plus လေးကိုနည်းနည်းပို့ပြီးတော့ minimalist ဖြစ်တယ်ပို့ပြီးတော့ ergonomically အဆင်ပြေတယ်ဆိုတော့ဒီကောင်လေးကိုပဲရွေးပြလိုက်မယ်လို့ထင်တယ်ခင်ဗျားတို့သာဆိုရင်ရော S21 Plus လား S21 လားဒါမှမဟုတ် Ultra ပဲလားဘာလို့လဲခင်ဗျားတို့ရဲ့အမြင်တွေကိုလည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှင်းခုန်သွားလို့ရပါတယ် Okay နောက်နေ့မှတွေ့တော့